Okay. စတာပေါ့။ဘာကြောင့်လဲဆိုတဲ့အခါကျတော့ SPM ရဲ့ assignment ကိုလုပ်တဲ့ပုံစံမျိုးပြောပြပေးမှာဖြစ်ပါတယ်။ assignment 1ထဲမှာ assignment 1ထဲက sbn.python နှုတ်ကိုဘာအဖွင့်မှာပေါ့ဒါကလစ်လိုက်။ဒါရင်တော့လည်းပြောထားပြီးသား။အဲ့တော့တိတ်တော့မထူပါဘူးအတူတူပါပဲ။ဒီတော့ဒါလေးကို connect လုပ်မယ်ပြီးတော့ site လေးချဲ့ပေးလိုက်မယ် site လေးချဲ့ပေးလိုက်မယ် okay ဒီလောက်ဆိုပုံမြင်ရမယ် okay အဲ့တော့ connect လုပ်ပြီးဆိုရင်သူ့မှာဒီနေရာမှာအရင်တော့ပြောတဲ့အတိုင်းပဲဒီ link လေးကိုယူဒီနေရာမှာထည့်ပေးမယ် okay ပြီးရင်ဒါ run ဒါ run တော့ဒီလိုပေါ်လာတယ်ကိုကောင်းကိုရေးမယ် allow ပေးမယ် copy ကူးမယ်ပြီးရင်ဒီမှာထည့်မယ် okay ဒါဆိုရင် dry နဲ့ mount ဖြစ်မယ် mount ဖြစ်ပြီးတဲ့အခါကျတော့ဒါက cipher 10ရဲ့ data set တွေကို down မယ် down ပြီးရပြီအဲ့ဒီတော့ကဒီပုံမှန်ဆုံးဘာလုပ်လဲဆိုတဲ့အခါကျတော့ဒါမှဒါ number တို့ random တို့ import လုပ်တယ် cipher တန်းကို import လုပ်တယ်ဒါမှပုံတွေပြဖို့အတွက်ဟို matplotlib ရဲ့ pine block ဟိုသတ်မှတ်တယ်ပေါ့အဲဒါလုပ်တယ်အဲဒါပြီးတဲ့အခါကျတော့ cipher တန်းတွေကိုလုပ်လုပ်တယ် string wine tree extract wine destination မှာထည့်တယ် okay ထဲတော့ training data sheet က training data ဘယ်လိုရှိတယ်လဲဆိုတော့ပုံပေါင်း5000ပါတယ်ခု10000 1000 5000အဲသူရဲ့ပုံစံက32 32 3အလျား30နဲ့အနံ30နဲ့ဒီကောင်ကကျတော့ RGB တန်ဖို့ training data လောက်လေးပဲနော် training လေးပဲဒီလောက် testing data ဒီလောက်အလောက်ရှိရပေါ့အဲ့ဒါကထုံးစံနိုင်မဲ့ plain တို့ကတော့ bat တို့ get တို့အဲ့ဒါလေးတွေအဲ့ဒါကိုပုံထုတ်ကြည့်မယ်ထုတ်ကြည့်တဲ့အခါဘယ်လိုရလဲဒီလိုရမယ်ဒီလိုပုံတွေတွေ့လိုက်မယ်လေးညာလေးပါညာလေးပေါ့အဲ့ဒါတွေ့လိုက်မယ်အဲ့တော့ training data ကို4900ထားမယ် validation ကို1000ထားမယ် test ကိုတလောက်ထားမယ်နောက်ဒီမှာ number of develop ဟောပေါ့ဟို development လုပ်ဖို့အတွက်ဒီကုတ်ကိုစ run ကြည့်ဖို့အတွက်ကို data တွေအများကြီးမသုံးမနဲ့ data လေးနည်းနည်းနဲ့ပဲစမ်းကြည့်မယ်900ပေါ့ data set ကို900နဲ့ပဲထားကြည့်မယ်အဲ့ဒီတော့ training data ဒီလောက်ရှိတယ် validation data ဒီလောက်ရှိတယ်ဒါပေမဲ့ကိုယ်ရစမ်းဖို့အတွက်ဆိုရင်ဘယ်လောက်ရှိမလဲဆိုတော့ validation အတွက်ကိုအလောက်အများကြီးမရှိဘူးပေါ့နော်ဒါတွေကတော့ဟိုပဲရှိသေးတယ်နော်ဟိုအများကြီးတွေပဲရှိသေးတယ်အခု development set မှာကျတော့900ပဲထည့်ထားမှာ okay အဲ့တော့ training validation test development development set မှာသူ900ဒါကနောက်ကထုံးစံတိုင်းပဲဘာပြောင်းလိုက်ပြီလဲဆိုတော့ကျ32 into 32 into 3ကိုတခါတည်းမြောက်လိုက်တော့ဘယ်လောက်ရသွားတော့ဘယ်လောက်ရသွားပြီလေဟုတ်တယ်မလားအဲ့တော့ development set က900နော် row ပေါင်း900 column 3372ပေါ့3072တခုကဒါပုံတစ်ပုံလို့ပြောနေတယ်ဒီလိုပဲအဲ့ဒီတော့ဒီမှာကဘာလို့မလဲမင်းကိုရှာပုံရဲ့မင်းကိုရှာရှာပြီးတော့အဲ့ဒီမင်းကိုဘာလို့ပေးမလဲဆိုတော့ဒီ query တက်နေနှုတ်ပေးမှာဒါက pre processing လုပ်တဲ့သဘာဝမင်းနှုတ်ပေးမှာအဲ့ဒါကိုဒီမှာအကုန်လုံးမင်းကိုရှာမင်းကိုနှုတ်ပေးတယ် okay နှုတ်ပေးတယ်နှုတ်ပေးပြီးတော့ဘာလို့သိလဲဆိုတဲ့အခါကျတော့နော်သူကပုံမှာက UUX တွေပဲပါနေသေးတယ်အဲ့ဒါကိုဘာထပ်ထည့်ခြင်းလဲဆိုတော့ bindstan ထည့်ခြင်းလဲ bindstan 1ထပ်ပေါင်းထည့်ခြင်းအဲ့တော့ mp.1 8 training shape ရဲ့0နော် train 8 training shape ရဲ့0 0ဆိုတော့ shape 0ကဘာလဲဆိုတော့သူရဲ့ပမာဏပြောတာအဲ့တော့ဒါကြီးက block ရဲ့ဆိုပါတော့900ရှိရင်900နော် 901ဆိုတဲ့အခါကျတော့နော် row ပေါင်း900 column တစ်ခုရဲ့ column vector ကြီးရမှာအဲ့ဒါကြီးကိုဘယ်မှာတော့ပေါင်းမှာလဲဆိုတော့ extract နဲ့ဒီ extract မှာထပ်ပေါင်းတာနောက် column တစ်ခုထပ်ပေါင်းမှာတဲ့သဘော
အဲ့တော့ဘယ်လောက်ရမလဲထုတ်ကြည့်လိုက်တွေ့လိုက်မြဲအဲ့တော့ဒါဒီပုံကိုထုတ်ကြည့်တယ်အဲ့တော့သူရဲ့ဒီ UI ပဲကြံကြည့်အောင်ဒီမှာ development set မှာဆိုရင်တော500နဲ့3073ဖြစ်သွားမယ်500ကသူရဲ့ row ရဲ့အတွက် column 3072ကနေ3073ဖြစ်သွားအဲ့နောက်ဆုံးဟာတွေက1နေထည့်ထားတာအားလေးပေါ်လာမယ် okay အဲ့တော့ SBN classifier ရာကိုရီးယားဒီ SBN เนาะဟို SBN loss nav ဆိုတဲ့အဲ့ဒီဒီဟာလေးကို import လုပ်ပြီးတော့စမ်းကြည့်မယ်ပေါ့အဲ့တော့ SBN ရဲ့ဘာကိုအရင်ဆုံးထည့်လဲဆိုတော့ weight ကိုအရင်ထည့်တယ် weight ကို weight ဒီ3073 by 10ရှိရဲ့ weight ရမယ် weight ကလေဒါ random ထည့်ထားတာ random အဲ့ဒါကို1နဲ့အသေးအောင်လို့ဘာလဲ 0.001 နဲ့မြောက်ပေးထားမြောက်ပြီးတော့ထည့်မယ်ပေါ့အဲ့ဒါပြီးတော့အဲ့ဒါကိုဒီပါလမ်းခေါ်မယ် SBN loss nav ဆိုလမ်းခေါ်မယ်အဲ့ဒါကိုရေးရမှာအဲ့တော့ဒီမှာ w ထည့်မယ်နော်အဲဒါ weight ကိုထည့်ပဲဟုတ်တယ်နော်နော် x depth ကိုထည့်တယ် y depth ကိုထည့်တယ်ဒါကနော်ဘာလဲဆိုတော့နော်ဟိုဘက်မှာကြည့်ရခါကျသိတာပေါ့နော်တွေ့တာပေါ့ okay အဲ့တော့ weight ဒီမှာထည့်ပြီးလိုက်တဲ့တစ်ခါလည်းပဲနော်ဘာထည့်လဲဆိုတော့ x depth ကိုထည့်တယ် x depth က500 into 3073 y depth က500ရှိမှာပေါ့အဲ့တော့ထည့်တယ်အဲ့တော့အဲ့ဒါသူ loss ဘယ်လောက်ရမလဲထုတ်ကြည့်ရမှာပေါ့ okay အဲ့ဒီတော့သူ့ကိုရေးကြည့်မယ်ရေးကြည့်ဖို့အတွက်ဆိုရင်ဒီထဲကဘယ်အောင်သွားမလဲဆိုတော့ classifier အောက်က linear sbn ကိုသွားအဲ့ဒီတော့ကဒါကြီးရလိုက်မယ်ဆွဲလိုက်ပြီနော်ဒီလို okay အဲ့တော့အဲ့ဒီမှာကြည့်အောင်အဲ့တော့ဒီမှာဝင်လာမှာပါတယ် x ရ y ရအဲ w ရ x y ရ r e g ရဝင်လာမယ် w ကခုနက weight 3073 into 10ဟုတ်တယ်နော် x ကကြာ500 3073ဒီကောင်ကကြာ500ဒါ r e g ဒါပါတယ် regularization dance လေး regularization dance ကိုခုနက 0.00 ဘလောက်ဒီမှာပြီးထားခဲ့တယ်အဲ့ဒီ term လေးထည့်မှာနော် okay အဲ့တော့ပြီးထားတာကဒီမှာကတော်တော်များများတော့ပါပြီးသားနော်ပထမဆုံးကနော် numberized version ပုံစံနဲ့လုပ်မှာနော်အဲ့တော့ dw ထဲမှာဘာထည့်မလဲဆိုတော့ကုန်း0တွေထည့်လိုက်မယ် dw ထဲမှာဘာထည့်မလဲတို့ကိုရီးယားနော်ဒီ dw ကိုရကျင်တာလေ derivative လုပ်ချင်တာလေအဲ့တော့သူ့ရဲ့ shape ကဘာနဲ့အတူတူပဲဆိုတော့ w ရဲ့ shape နဲ့အတူတူပဲ w ရဲ့ shape နဲ့အတူတူပဲဆိုတဲ့အခါကျတော့ဘလောက်ဖြစ်မှာလဲ w ရဲ့ shape ကခုနအတိုင်းပဲနော်3073 into 10ရှိတဲ့အတိုင်းပဲအဲ့ဒီအတိုင်းပဲဝင်ပါပဲအဲ့တော့အဲ့ဒီနော် dw ဆိုတာရရ0တွေထည့်ထားအဲ့တော့ class ကဘယ်နှခုရှိသလဲ class အရေးအတွက်ကနော် class အရေးအတွက်ကသူကဘယ်နှခုရှိလဲဆိုတော့နော်အားလုံးပေါင်း10ခုရှိရလေ w ရဲ့ shape 1 w ရဲ့ shape နော်ဒီ w ရဲ့ shape နော် 0 ကရှိရ row ပြပြ1ကြာ column ဖြစ်တယ်နော်အဲ့တော့တူရဲ့ဟိုဟာကဘလောက်ရှိတယ်လဲဆိုတဲ့အခါကျတော့နော်ဟို10ခုရှိတာပေါ့နော်သူရဲ့ W ရဲ့ shape ကဘလောက်ရှိတယ်လဲဆိုတဲ့အခါကျတော့ W ရဲ့ shape ကနော် W shape ကဒါပေမဲ့ W DW ရဲ့ shape ကဘာနဲ့အတူတူပဲလဲဆိုတဲ့အခါကျတော့သူက3073 into 10လीအဲ့တော့အဲ့ဒီ10နဲ့သူရဲ့ number class ဒီ10အဲ့တော့ number train train ဘယ်နှခါ train တာလဲ number ခါ train မှာလဲဘယ်နှခါ train မှာလဲဆိုတဲ့အခါကျတော့သူကပုံကဘယ်လောက်ဟိုဘယ်နှခုရှိရလဲ row ဘယ်လောက်ရှိရလဲပြောတာ x ရ0အဲ့တော့ရှိတာအခုထက်မှာပုံ500ပဲထည့်မှာ500ပဲထည့်ထားတာအဲ့ loss တဲ့ကို0ထည့်ပြီးထားတယ်အဲ့တော့500ကိုဟို loop ပတ်ပြီးတော့မှတစ်ချိန်မှာတစ်ခါပဲသူကနော်တစ်လူတစ် row စီပဲနော်တရိုးစီကိုပဲသူကလုတ်သွားမှာအဲ့တော့ဘာလိုချင်တာလဲဆိုတော့ထုံးစံနိုင်မယ်သူကတော့ဒီ x နဲ့ w နဲ့မြောက်ပါလေ w နဲ့ x နဲ့မြောက်ပါလေအဲ့တော့ x နဲ့ xi နဲ့တော့ w နဲ့မြောက်လိုက်အောင်မယ်အဲ့တော့ဒီနေရာမှာဘာရမလဲ school တွေကဘာဝင်အောင်လဲ xi ကဘာရမလဲ x ကဘာရှိလဲဆိုတော့သူက row ပေါင်း500 column ပေါင်း3073ရှိတယ်အဲ့တော့တကူက iron ပဲယူတာဖြစ်တယ်တရိုးပဲယူတာအဲ့တော့1 into 3073ဖြစ်မယ်အဲ့ဒါနဲ့ဘာနဲ့မြောက်ရမလဲဆိုတဲ့အခါကျတော့
W ကဘယ်လောက်ရှိလဲဆိုတော့3073နဲ့ into 10ရှိတယ်အဲ့တော့မြောက်တဲ့ခါကျတော့ဘာရမလဲဆိုတော့ခါကျတော့နော် 1 to 10ဆိုတဲ့နော် 1 to 10ဆိုတဲ့ row better ပေါ့ row better ရမယ်အဲ့ဒီအစိမ်ကူထဲမှာ row တစ်အစိမ်ကူထဲမှာတစ်ခုချင်းစီရဲ့ခုန class တစ်ခုချင်းစီရဲ့ school ဝင်သွားပြီဟုတ်ပြီနော်အဲ့တော့အဲ့ထက်မှမှာတစ်ခုပဲအဲ့ဒီ real value ကကြတော့ correct class အနေနဲ့တစ်ခုအနေနဲ့ပေးထားတယ်ဘယ်ဟာမှန်လဲဆိုတော့နော်အဲ့တော့အဲ့ဒီ school ကိုပဲထည့်ထည့်မလားဆိုတော့ real value ကပေးတဲ့ school အဲ့ဒီခုန school ထဲမှာတစ်ခုယူပြီးတော့မှအဲ့အပြေမှန်တစ်ခုယူရမှာ correct class school ဆိုရင်အဲ့ထဲကိုသွားထည့်ထားမှာ correct class school ထဲမှာသွားထည့်ထားမှာအဒီ1 on i ကဘာပေးလဲ1 on i ကပေးတာသူက0 to 9နေရာတစ်ခုပဲပေးရလေအဲ့ရ school တွေကတစ်ခုပဲသူကနော်သွားထည့်ပေးထားတာအဲ့တော့အားလုံးပေါင်းဘယ်တစ်ခုရှိလဲဆိုတော့ class ပေါင်း10ခုရှိရယ်အဲ့ class 10ခုအတွက်ကိုကိုရီးယားနော်ဟိုတွက်ကြည့်ချင်တာသူရဲ့ဟို margin တွေတွက်မယ် margin တွေတွက်တယ်ဆိုတာကသူရဲ့ equation ကတွက်တယ်အပိုင်းကိုပြောတာအဲ့ဒါတခဏထားအောင်နော်အဲ့တော့10ခုရှိတယ်အဲ့10ခုကိုတွက်မယ်နော် number of class 10ခုရှိတယ်အဲ့ဒီမှာနော် equation ရကိုက summation ဟောမှတ်မိလားမသိဘူး loss ကိုလိုချင်တယ်ဆိုရင် summation နော် 0, maximum 0, sj minus syi plus 1ဆိုရင်မှာပြီးခဲ့လीsj ကသူရဲ့ဘာကိုပြောလဲဆိုတော့ correct class ကိုပြောတယ် sj ကဆိုရင် sj ကဘာကိုပြောလဲဆိုတော့သူရဲ့เนาะတခုချင်းစီရဲ့ဟိုဟာ score ကိုပြောတယ်နောက်เนาะ syn ကျတော့ correct class score ကိုပြောတယ်အဲ့ဒါကိုဘာလုပ်မလဲဆိုတော့တွေ့ရမှာအဲ့တော့အဲ့ဒီမှာ j နဲ့ဒီ2တဲ့ဟာကို2တဲ့ဟာကိုတွက်လို့မတွက်ရအောင်လို့ပြောတာဟုတ်အဲ့တော့ j နဲ့ဒီ yn နဲ့2ရယ်ဆိုရင်အဲ့တန်မှု2ရယ်ဆိုရင်အဲ့တော့ continue သွားမယ် continue သွားဆိုရင်ဒီလူကိုထပ်ပတ်မယ်လို့ပြောတာဒီနေရာမှာအလုံးမလုပ်လို့ပြောတာအဲ့တော့ margin နဲ့မှာပါထည့်မယ်ဆိုတော့ဒီ score j minus correct class score plus 1ကိုထည့်မယ်နော်ဒါဘာကိုရှာလဲ margin ကိုရှာဒါဘာမှမဟုတ်ဘူး equation တွေကပဲဒီ sj minus syy syi plus 1ဆိုတဲ့ equation ကိုမြည်လိုက်တာအဲ့တော့ margin ကတော့တကယ်တမ်းတော့ဘာလို့လဲဆိုတော့ margin ကတကယ်တမ်း0ရဲ့ကြီးမှသူကအဲ့ဒါကို loss ဖြစ်ယူတာလေဒါတော့ maximum of 0, နော်ဘာစီမှလာတာဟုတ် 0 ဆိုရင်သူကဒါလေး0ဖြစ်တယ်ဆိုရင်တကယ်တမ်းက0ဖြစ်နေရဆိုရင်ထည့်စဉ်းစားကြရမလို့လေ0ရဲ့ကြီးတဲ့အခါပဲ loss နေနဲ့စဉ်းစားမှာဟုတ်ပြီအဲ့တော့ဘာလိုချင်တာလဲဆိုတဲ့အခါကျတော့ကိုရက် DW လိုချင်တာနော် DW လိုချင်တဲ့အခါကျတော့ DW ကိုတွက်ပေးဖို့လိုတယ်အဲတော့ DW ကိုတွက်မယ်အဲ DW ကဘယ်နှမျိုးရှိတယ်လဲဆိုတဲ့အခါကျတော့ DW ကနှစ်မျိုးရှိတယ်တစ်ခုကကျတော့ဘယ်အချိန်နေမှာလဲဆိုရင်တစ်ခုကကျတော့ဘယ်အချိန်နေမှာလဲဆိုတဲ့အခါကျတော့ဒီ equation လေးကိုပြန်ကြည့်အောင်loss မြင်ပြခြင်းဒီ equation လေးရှိရယ်ဒီနားမှာရေးပြမလားဒီနားလေးမှာရေးပြလိုက် okay summation of maximum no 0 sj minus syi အဲ့တော့ sj နဲ့ syi ဆိုတာဘာလဲဆိုတော့ wx ဒီကောင်လည်းပဲ wx ပဲအဲ့တော့ဘယ်ချင်းနေမှာဘလို့ဖြစ်တယ်လဲပေါ့ဒါမဲ့ဒီရှိရဟာဒီ j ကိုပြောပြီးတော့မှဒီဟာဒီနော် y ကိုပြောတယ် sw နော် wjx နဲ့ wyx နဲ့ကိုပြောတယ်အဲ့ဒီတော့ဒီအနေထားဖြစ်တဲ့အခါမှာဆိုရင်ဒီအနေထားဖြစ်တဲ့အခါမှာဆိုရင်သူဒီသူ့ကို w နဲ့ derivative လုပ်မယ်ဆိုရင် x ရတယ်ဒီအနေထားဖြစ်တဲ့အခါမှာဆိုရင်ဒီ derivative ဒီပါရမလဲဆိုတော့เนาะ minus x ရတယ်အဲ့တော့သူကနေထား2မျိုးရှိတယ်အဲ့ j နေရာမှာဆိုရင်เนาะ x ဟိုနေရာမှာဆိုရင် minus x ရမယ်အဲ့တော့ dw full colon j နေရာမှာဆိုရင် j colon မှာဆိုရင် colon number j မှာဆိုရင်ဆိုတော့ say colon ရှိတဲ့အခါမှာ colon number j colon မှာဆိုရင်ပါရမလဲ x ရမှာเนาะ x
x ကနော် xi အဲ့တော့ဒါကဘာလဲဆိုတော့ဒါကကျတော့ colon ဒါအဲ့တော့ colon ဆိုတဲ့အခါကျတော့ဒီ colon တစ်ခုကဘယ်လောက်ရှိသလဲဒီ colon တစ်ခုမှာဘယ်လောက်ရှိသလဲ colon တစ်ခုမှာဆိုရင်သူဒီနော် colon အားလုံးပေါင်း10ခုရှိတာ colon တစ်ခုမှာဆိုရင်သူ့ရဲ့ w ရဲ့ဟုတ်ပါအရာဆိုရင် w ရဲ့သူ့ရဲ့ပြန်ကြည့်လိုက် w ဆိုရင်ဘယ်မှာဘယ်လောက်ရှိလဲပြန်ကြည့်လိုက်နော်သူဒီ3073လောက်ရှိတယ်အဲ့တော့3073ပါပြန်မှာရမယ်အဲ့ x ကိုကြည့်အောင် x ရဲ့ i xi ကဘယ်လောက်ရှိသလဲ x ရဲ့ပထမ row နော်အဲ့ဟာသူဒီ x ကကြတော့ကြည့်အောင် x ကကြတော့ဘယ်လောက်ရှိသလဲဆိုတော့အခါကြတော့ x က900နော်ဒီမှာပေါ့ဒီပုံစံ xi ဆိုရင် 1 into 3073ရှိတာနော် row ကအဲ့လောက်ဖြစ်နေတယ်ဟိုက column ဖြစ်ရမှာအဲ့တော့ဘာလုပ်ပြရမလဲအဲ့ကောင်နော် transpose လုပ်ပေးလိုက်မယ်transpose လုပ်ပေးလိုက်မယ်โอเคအဲ့ဒီတန်ဖိုးတွေကိုသူကဘာလုပ်မလဲဆိုတော့တခါနော်ဒီ d ဘယ်မှာသွားပြီးတော့မှာပေါင်းထည့်ပေးမှာ plus dw full colon comma y i ဒါကဘယ်နေရာကြီးလဲဆိုတော့ခုန minus ကျန်တဲ့ဟာကြီးအဲ့ဒါ x i transpose ဆိုပြီးပေးလိုက်မယ်ဒါဆိုရင်ရသွားပြီ तू က margin 0တဲ့ကြီးတဲ့နေရာမှာပဲလုပ်လို့မှာကျန်တဲ့အချိန်မှာလုပ်မလို့ညဆို okay ဒါဆိုရင် तू က loss ရသွားပြီ dw လည်းရသွားပြီအဲ့ဒါကြီးအဲ့ဒါကြီးကဘယ်မှာခောက်လုံးမှာဆိုတော့အားလုံးပေါင်းပြီးလုပ်သွားမှာเนาะအဲ့တော့ loss လဲတော့ဘာလုပ်ပြရလဲ number trainer စားပြရတယ်လို့ dw ကိုလည်းပဲ तू က number of trainer mode နဲ့စားပြဖို့လိုတယ် dw เนาะequal number တော့ train နဲ့စားပေးဖို့လိုတယ်။အဲဆို okay အဲ့ဒါပြီးတော့ဒီ regularization term regularize term ကဘာလဲဆိုတဲ့အခါကျတော့နော်ဒီ regularization term နော် number of sum နော်ဒီဒီနှစ်ခုကိုဘာလုပ်ထားလဲဆိုတဲ့အခါကျတော့ square တင်ထားလीအဲ့တော့သူ့ကိုနော် derivative လုပ်တဲ့အခါကျရင်ဘာရမလဲ။သူလည်း dw မှာတော့ပေါင်းမှာဒီလိုပဲလေသူက dw ရဲ့ဟို tans ပဲလေအဲ့တော့ဟိုရှေ့ချ2ကိုရှေ့ချ reg ကတော့မပြောင်းဘူးရှေ့ရ w နဲ့ဒါဆိုရပြီဒါဆိုရင်သူကဒီ sbn ရဲ့ဟိုစိတ်လိုက်ပြီ okay ဒါစိတ်သွားပြီစိတ်သွားပြီဆိုရင်ဒါကိုပိတ်လိုက်မယ်အဲ့ဒီတော့ဒီမှာဒါကို run ကြည့်မယ်ပေါ့ဒါကို run ကြည့်မယ် loss ဘယ်လောက်ရလဲ9လောက်တလောက်ရတယ်โอเคအဲ့တော့ဒီမှာဘာရှိတယ်လဲဆိုရဲ့ကာကြတော့နောက်တစ်ချိန်ပြန်ရင်အဲ့ချိန်မှာအလောက်လည်း8လောက်ရတယ်โอเคမှန်တယ်ဟုတ်တော့အဲ့ဒီမှာဘာရှိလဲဆိုတော့ gradient ကိုဘာနဲ့တွက်ကြည့်လို့ရတယ် gradient checking နဲ့တွက်ကြည့်လို့ရတယ် gradient check ဆိုတာရှိပြီးသားအဲ့ဒါနဲ့ဒီကနေရတဲ့ gradient ရယ် gradient checking နဲ့တွေ့ရတယ် gradient အဲ့ဒါမျိုးတွက်ကြည့်မယ်ဒါဒီကနေတွက်ကြည့်တာတွက်ကြည့်တာကိုဘယ်လောက်ရလဲဘယ်လောက်မှပြောလဲခဏဒီမှာနည်းနည်းလေးမာတာမျိုးရှိကြနေတူရယ်โอเคရှင်းပြင်းချင်ရနာမာတယ်โอเคဒီမှာအပေါင်းလို့ခဲ့အဲ့တော့အပေါင်းလို့ခဲ့ဆိုတဲ့အခါကျတော့ your file saveတော့ပြန်ပိတ်တော့ပိတ်အဲ့တော့ပြန် run ကြည့်ရပြီအဲ့တော့သူရဲ့ gradient checking ကိုတော့ကြည့်အောင် gradient checking မှာသူရဲ့ numerical နဲ့ဒါ analytic ဒီ analytical the gradient term တွေတိတ်မကွာတော့တယ်မှာသူရဲ့ relative error ဆိုဘယ်လောက်ရှိလဲဆိုတော့ e power minus 11ဆိုရင်သူကသူ့နောက်ဒသမနောက်မှာတုံညာနေအများကြီးအများကြီးเนาะ10လုံးကျော်17လုံးအဲ့လောက်ရှိရဲ့ပမာဏဒါလောက်ပဲဒါလောက်ပဲกว่าတော့ရပေါ့ဒါဆိုရင်ဒါညောပြီးသွားပြီโอเคအဲ့ဒီတော့မျက်စိလည်စရာကဘယ်နှရှိတယ်လဲဆိုတော့ဒီနေရာမှာဒီနေရာ SBM မှာဘာရှိလဲ
အဲ့ဒီတော့ဒီမှာဒါ drive တက်ကတော့နားလည်မယ်လို့ဒီပါတယ်နော်ဟိုဂျီဖြစ်တဲ့အချိန်မှာရဲ့ဂျီဖြစ်တဲ့အချိန်မှာဒီရှိရဒီဂျီဖြစ်တဲ့အချိန်မှာပေါ့ဒီဂျီဖြစ်တဲ့အချိန်ရဲ့နောက်ဒီဟာဖြစ်တဲ့အချိန်အဲ့ဒီအချိန်လေးနော်အဲ့ဒီတစ်ချက်သတိထားရတာပေါ့နော်โอเค